အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်း9ရဲ့ lesson-10 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်10ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်10မှာ x = 4 ဖြစ်လျင်အောက်ပါတို့ဤတန်မိုးကိုရှာပါနံပါတ်ကကြီး 1/4x plus 6လို့ပေးထားပါတယ် x ကိုတွေ့ရင်4စားသွင်းပါမယ် 1/4 into 4ပဲဖြစ်ပါတယ်နောက်ကိန်းတန်မိုးဒီ plus 6ပါဆက်လက်ဖြည့်ရှင်းပါမယ်4နဲ့4နဲ့ကြည်သွားပါမယ်1 plus 6ပါရရှိလာသောတန်မိုးဒီ7ပဲဖြစ်ပါတယ်နံပါတ်ခါခွေ x square minus 11လို့ပေးထားပါတယ် x ကိုတွေ့ရင်4စားသွင်းပါမယ်4 square minus 11ပဲဖြစ်ပါတယ်4 square ဒီ16မှာ minus 11မှာရရှိလာသောတန်မိုးဒီ5ပဲဖြစ်ပါတယ်နံပါတ်ကငယ် x square plus x minus 5လို့ပေးထားပါတယ် x ကိုတွေ့ရင်4စားသွင်းပါတယ်4 square plus 4 minus 5ပဲဖြစ်ပါတယ်4 square ဒီ16မှာ plus 4 minus 5 minus 1ပဲဖြစ်ပါတယ်ရရှိလာသောတန်မိုးဒီ15ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ